Hi, BB Family Me Dazuri, Alumni Minga. Yeah, today Big Boss Vision Channel is planning to choose live. Yeah, today August 30th, yeah, why? Today this page is the day. Yeah, the boss is 30th. Saturday, Abi, Kuelo, Walu, Goa, the Emma. The boss you hiring? Yeah, that is number one. Let's see, Jibya Nila. No, Jibya Nila. B, the other go. But then they say, do they need it? Do they not? Do they need you hiring? Let me show you. ไอ้กินนั่นเลยดูตัวเขาเองเนาะโอเคดูเลี้ยงยาละไอ้ดอกจอมมองว่าไม่เบี้ยวจริงๆไอ้ดูเดียวก็ตัดเขาเก็บยาแต่ดูเดียวตัดเขาไม่ได้ดูเดียวแต่โนกระดานตาวงยาวแบบเชื่อปลาได้แต่เราเมนูไอ้เวรียามาละไม่อยากพูดละไม่อยากพูดส่วนเนาะเมนูแต่เวรียามาละไม่อยากพูดละไม่อยากพูดส่วนเนาะเมนูแต่เวรียามาละไม่อยากพูดละแต่เราสินะคันเขาจะดูเราได้จะเราสินะคันเขาจะไม่เอาชัวร์ไหมไหนไงยี่ยาเราตรงนี้สิอาณาจักรเจ้าเราดู โอเคจังหวะประมาณอุ้งส่งก่อนเนาะคิดถึงการเตรียมสถานะเตรียมดูเลยนะปกติฉันเล่าจีแล้วเนาะซึ่งก็จะไม่อะไรก็ปกติมีก็ที่นี่มาเบ๊ะพยายามทุบเนี่ยเยอะแยะชิบุกเยอะแยะเนาะแต่เสียงมือเรือเล็บโบสบิยาวนี่เป็นอะไรด้วยหลังจากเยอะเรือล้นติงจะทับีมีเรือเนี่ยมีเบี้ยเย็นตัวละด้วยกูไปสู่ทะเลลูกมีการวิ่งยังคงคิดถึงกูเปล่าวันนี้ ทีนี้อกลับตรงใจยันนี่มันไปงานสาบีปะโกมิโอตะคุลงมาลงจงเยรุตินตินจะชาทาลูมิโอดุยอมมิโอบินยอมแลนด์ตัดต่อมยามยาไปสู่ทาบีมาอาจารย์พ่อแม่เอาเลยงาปะโกมิโอก็ยาวลาบีแต่ไม่เว้นใจเป็นยาเยสเจดีกูพูมิโอปีดอเยเรียเชิดาดุยเล็กตัวเลยเปลี่ยนแต่ปะกาเตสเซดาดุยบาเล็กตัวเลยลูปะโกมิโอตินยิมิกับพี่ทาบารีอดีกาอะคุเมย์เอาเลยลาเรปะโกคีเซงการอพยาพูเยเรียเชิดาดุยเนตัดดุยเชียวตัวเลยคีเซงพี่เตลูเล ปกติมีแต่ดินยิมิกับพี่ทับีอะคุณลาดูมาเป็นจำเป็นเสกงงงไม่เอาเลยฮะมันเลยจังกูปกติปัจจุบันตัวพี่ทับีพยาพูเยเรียชีดารุเนตเตสเซซีดารุโกคัสเซซีเล่าลาเรลูเลตียาวาริกเมะเจ้าตัวเดียร์เรนดูลีบอนะแต่พ่อมาโรยังไปยินอมหามิอพยพเวทีนั่นเลยกูแต่พอรู้ชัดชิ้นเจ็ดแต่โบเตียวกับพี่อาเป้เชิงชาวลาเรลูยินอมหามิตรงบ้านนี้นี่จะเด็ดดินยิมิกับยังคงคิดถึงกูพี่วันนี้เตียวไหนกันก้า โอ้กลันนั่นสักกูยังนี่กับเบ้เดียนนั่นเลยแต่สิ่งกูพูดอะไรจะจ้องจ้าจ้ามาแต่พอรู้ชัดเจนยัดแต่มีเสียงยาวเนี่ยเดียวมีมาเนื้อสัตว์ดีตาดีมาไอ้เจ้าตีนยิ้มกูเท่งเท่งโบด้วยเดียวนั่นเงี้ยผู้บังสังเวียพูดอีกเปล่าเว้ยเดียวนั่นเงี้ยด่าด้วยยังลงจงยิ้มกูที่ใครปีอันนี้ชิมเสียเปลี่ยวมือกูป้าเจ้าอ่อนสังเวียพูดอีกเปล่าทับีไอ้ลูกมันไม่เข้าใจเดียวปากกาเจ้ายังโจนนู้นสมัครตนเต้นเนี่ยนี่แหละนี่กูปมมูลสังยามาพิจ
်နိုင်ငံဘက်ကစာပို့ချိမ့်ချောက်လာတယ်လို့သိရပါတယ်ဒီလိုတရုတ်ဘက်ကချိမ့်ချောက်လာတဲ့စာနဲ့ပတ်သက်ပြီးမြောက်ပိုင်းမဟာမိတ်တုံးပွဲနဲ့နှီးစက်တဲ့သတင်းရင့်မြစ်ရဲ့တုံးသက်ချက်ကတော့အခုလိုတရုတ်ဘက်ကစာထုတ်ပြီးပြောလာတာဟာလာရှိုးနဲ့ TNL တိမ့်ထားတဲ့နယ်မြေတွေကိုစစ်တပ်ကဘုံမကျဲအောင်တစ်ဖက်လက်နဲ့ကူညီတာမျိုးလည်းဖြစ်နိုင်တယ်လို့စစ်ကောင်စီဘက်ကနေတရုတ်ကိုအောက်ကျခံအကူအညီတောင်းတာလည်းဖြစ်နိုင်ပြီဘလို့ပဲဖြစ်ဖြစ်ညီတော်မဟာမိတ်တုံးပွဲဟာတနိုင်ငံလုံးစစ်အာဏာရှင်ချုပ်ငင်းရေးအတွက်စူးစမ်းဆောင်ရွက်နေတာဖြစ်တာကြောင့်မြန်မာပြည်သူလူထုတရက်လုံးအနေနဲ့မဟာမိတ်ညီတော်အဖွဲ့ဘက်ကရက်တည်နေရင်ဘာကိုမှဂရုစိုက်စရာမလိုပဲတော်လှန်လို့ရပြီတရုတ်ကကစားနေကြအတိုင်းပဲမီးစားတစ်ဖက်ရေမုတ်တစ်ဖက်လုံနေတာမျိုးဖြစ်တဲ့အတွက်အခြေအနေကစောင့်ကြည့်ရမယ့်အခြေအနေဖြစ်သလိုဂျန်နရီကမဟာမိတ်ညီတော်တုံးပွဲရဲ့ထိပ်ပိုင်းခေါင်းဆောင်တွေဆုံးဖြတ်ရမယ့်အခြေအနေဖြစ်ပါတယ်လို့လည်းမြောက်ပိုင်းမဟာမိတ်တုံးပွဲနဲ့နှီးစက်တဲ့သတင်းအရင်းမြစ်ကရန်ကုန်ခေတ်တိကိုပြောထားပါတယ်အချတ်ပတ်မှာလေတရုတ်က TNL ကိုပို့တယ်ဆိုတဲ့စာကိုကြည့်ချင်းအဖြစ်မြောက်ပိုင်းမဟာမိတ်ညီနောင်သုံးဘက်ကိုထိုးစစ်တွေရက်တန့်ခိုင်းပြီးလက်ရှိသိမ့်ပိုက်ထားတဲ့နယ်မြေတွေကိုအပီးတိုင်ယူပြီးတော့အေးစေးနေတော့ဆိုတဲ့သဘောမျိုးနဲ့ဂျားဝင်လာတာမျိုးဖြစ်နိုင်တယ်လို့အဲဒီလိုတိုက်ပွဲတွေရက်ခိုင်းပြီးစစ်တပ်ကဆုံးရှုံးသွားတဲ့နယ်မြေတွေကိုတရုတ်ကနေစစ်ကောင်စီကိုတေချာပေါက်လက်လွတ်ခိုင်းတဲ့သဘောမျိုးလဲတက်ရောက်တယ်လို့တော်လိုင်းရဲ့သတင်းရင်းမြစ်တစ်ခုကတုံ့တက်ထားပါသေးတယ်ခင်ဗျာကဲနော်ဒါလေးကတော့သတင်းတူးလေးပဲဖြစ်ပါတယ်နော်TNL ကိုတရုတ်ကတော်တော်လေးကိုသတိပေးထားတဲ့အနေထားတွေ့ရတယ်ပေါ့နော်။ယိုကျိုးနွန်စွာတွေပါညာထက်ပါလာတယ်ဆိုတော့ပေါ့နော်။အဲ့တော့ဘာဖြစ်ပြောဒီကိစ္စနဲ့ပတ်သက်ပြီးတော့နာဘလို့ဒါတော့အများနဲ့သူတို့ထုတ်နေကြပါပေါ့နော်။ 1027 ပထမ line ကလေးကသူတို့ထုတ်နေတာပေါ့နော်။ဟိုခုနပြောသလိုပဲမီးစက်တစ်ဖက်ရေမုတ်တစ်ဖက်သူတို့ရဲ့ system လေးပေါ့နော်။အဲ့ဒီပုံမှာဘိုလ်ချုပ်တာဘုံကျော်တော့လည်းခုနောက်ပိုင်းမှာသူတို့ဘာလုပ်နေလဲပေါ့နော်။ဒီ TNL ဘိုလ်ချုပ်တာဘုံကျော်ပေါ့နော်။သူတို့ဒီဒေါ်လာရင်းနဲ့ပတ်သက်ပြီးတော့သူလှုပ်ဆောင်နေတဲ့အားလေးတွေသူလှုပ်ထားတဲ့အားတွေမြို့တွေကိုတိန်းထားတဲ့ပုံမှာသူတို့ဘယ်လိုမျိုးစီမံနေလဲဆိုတော့တစ်ချက်တော့သွားကြည့်အောင်နော်။ကျွန်တော်တို့တိန်းလိုက်တဲ့မြို့တွေကျွန်တော်တို့ထိန်းသိမ်းလိုက်တဲ့မြို့တွေကိုစီမံအုပ်ချုပ်ဖို့ကျွန်တော်တာဝန်ရှိတယ်။ဒီမှာရှိနေတဲ့ data ခံပြီးတူတွေအဲစာဝတ်နေရေးပြည်လဲမှုအသက်အိုးရေလုံခြုံမှုရှိဖို့ကျွန်တော်တို့ကအကောင်းဆုံး
ဒါစီမံခန့်ခွဲဖို့လုပ်ရတယ်။ဒါဒီကျွန်တော်စီမံခန့်ခွဲရမယ်အချုပ်သွားမယ်။နိုင်ငံကြီးအရာတော့ကျွန်တော်လည်းစစ်အာဏာရှင်ကျွန်တော်တို့အခုချိန်မှာတက်ညီလိုက်ညီကျွန်တော်ပြေအောင်တိုက်ရတယ်။အဲ့ဒီနောက်ပိုင်းကဲဒါက main point နော်ဒါ main point စစ်အာဏာရှင်ကိုတက်ညီလက်ညီအားလုံးပြေအောင်တိုက်ရမယ်လို့ तू ကဒါဆိုတန်ချထားပြီးသားပေါ့နော်။အဲ့တော့ဒါတော့ဆက်လို့ရမယ်ဟာဆိုတော့တို့သိတယ်ပေါ့နော်။အဲ့တော့ဒီရဲ့သတင်းပေါ်မှာလည်းအာဆိုရင်လည်းသူရှိရမဆိုရင်ပို့ပေါ့နော်ကျွန်တော်ဒီမှာအချက်လက်လေးနဲ့ချပြပြပြီးဖြစ်ပါတယ်တစ်စစ်ရောက်ပြီဆိုရင်တော့ကျွန်တော်နိုင်ငံရေးစကားတော့ကောင်းကောင်းပြောကြပြီအဲ့ဒီချင်းကြာရင်တော့အဖြေသမီးလာလို့တို့တိတ်ထားပြီးတဲ့မြို့တွေမှာပေါ့နော်ဒီတုံရနှစ်ခွန်စစ်စီအုပ်ချုပ်ရေးတွေတို့လှုပ်ဆောင်တာတွေ့ပါမယ်ဒီမြို့အုပ်ချုပ်ရေးတွေပေါ့နော်မြို့ထင်းမြို့ရဲ့စီမံကပ်ကွဲမဲ့ကုတ်ကဲမဲ့ဟာလေးပေါ့နော်ကိုမျိုးမှာဖြိုဖျဲဖြစ်နေတဲ့ဟာတွေတို့တို့ဥပဒေအုပ်ချုပ်ရေးဘိုင်းနေစီမံခန့်ခွဲရေးဘိုင်းနေအားလုံးကိုတို့တည်တည်ရှိရှိပြန်လုပ်နေတာတွေ့ရပါမယ်เนาะတောင်မျိုးသားလူမျိုးရေးတက်မလို့ TNA ကထက်မှန်သိမ့်ပိုက်နိုင်ခဲ့တဲ့ကြောင်းမဲမိုးကုတ်မိုးမိတ်စတဲ့မြို့နယ်တွေကို PSLF TNA ထွေထွေသွေးရင်းမှုဘိုလ်ချုပ်တာဘုံကျော်နဲ့ဘိုဟိုထွေထွေအုပ်ချုပ်ရေးဌာနမှုဘိုမှုချုပ်တာကူကြားတို့ဖွဲ့ကဩဂုတ်လ15ရက်နေ့ကနေ18ရက်နေ့အထိ၄ရက်ကြာခရီးစဉ်တွားရောက်ကွင်းစင်းလေ့လာခဲ့ပါတယ်ဖီးစင်မှာတင်ပိုက်ရရှိထားတဲ့စစ်ကောင်စီတပ်စခန်းနဲ့အစိုးရဌာနဆိုင်ရာယုံတွေအချုပ်ရေးယုံတွေစေယုံနဲ့စာတင်ကြောင်းတွေကိုလေ့လာခဲ့ပါတယ်။မိုးကုတ်နဲ့မိုးမိတ်မြို့တွေမှာတော့လူထုတွေးဆမှုပါပြုလုပ်ခဲ့ပါတယ်။မိုးကုတ်နဲ့မိုးမိတ်ဂန်စနာဘာရူကာရဂန်စနာမနာပိုင်တခုဒါမနေတာဒါပဲရပဲဒီအဂုလ18ရက်နေ့မှာတော့မိုးမိတ်မြို့မှာရှိတဲ့ရက်ွက်ကျေးရွာကုစလေတွေတိုင်းသားလူမျိုးစုကုစလေတွေနဲ့တိတ်ဆုံခဲ့ပါတယ်။ပူချုပ်တာပုံးကျော်ကမြို့သိမ်းတိုက်ပွဲဆင်နွှဲရတဲ့အကြောင်း PSLF TNA ရဲ့တော်လှန်ရေးလုပ်ငန်းရည်ရွယ်ချက်နဲ့အဖွဲ့ရဲ့မူ policy တွေကိုရှင်းလင်းတင်ပြပြီးမိုးမိတ်မြို့နယ်မှာပြည်နယ်တည်ငြိမ်ရေးနဲ့ဒေသတွင်းအေးချမ်းစွာနေထိုင်နိုင်ရေးတို့ကိုပါဆွေးနွေးခဲ့ပါတယ်။ဟလိုဆယ်ကျွန်တော်လည်းကျွန်ရဲ့ကုန်စည်လုံးတွေစံစည်းတွေအဲ့လိုဟာလေးအတတ်နိုင်ဆုံးဝိုင်းထိနေတယ်လို့နော်အားအိမ်မဆိုးရည်ကိုဖြစ်လာတဲ့ပြဿနာတွေလည်းကျွန်တော်လည်းရမီရဖားနဲ့ကျွန်တော်တာဝန်ရှိတဲ့လူတွေနဲ့ပြေချာမိတယ်။ပြေချာပူအောင်ပြေချာမှာအဲ့ဒီမှာညီလိုမှာတချို့ကိစ္စတွေလိုအပ်လာတယ်ဆိုရင်ဘုရို့ပြောလိုက်ကျွန်တော်တို့စီပြေကျွန်တော်တို့ကူပြီးရှင်းတယ်ကျွန်တော်ကူပြီးဖုံးလာပြီးပြဿနာတွေကြီးကြီးကျယ်လာကြဟုတ်တယ်မလားအဆိုးဆုံးအခြေအနေတော့ကျွန်တော်လည်းကျွန်တော်ကြော်လုံးခဲ့ပါပြီအစိုးရအခုကအစိုးဆုံးပြီးတဲ့နောက်မှာနည်းနည်းလေးဖြစ်ငေါ်လေးရရှိသေးတာပေါ့နော်အဲ့ဒါကိုကျွန်တော်ကြည့်ပြီးလေ့ဆန်းကြော်သွားတာနော်ဒါကြောင့်မို့ကျွန်တော်အနေနဲ့ကျွန်တော်အဖွဲ့အစည်းတွေကဒီမှာလာတွေ့ဆုံရမှာဒီလိုရှင်းပြရတော့အများကြီးဦးနေတယ်ကျွန်တော်ဒီမိုးမိတ်မျိုးကိုပုံမှန်ပြန်လဲပတ်လာအောင်ဘာလို့ကြိုးစားကြမလဲဒီမိုးမိတ်မျိုးကိုဒီထက်ကိုယ်ကြီးကိုပြုတာကျွန်တော်တို့ပြောင်းဆောင်ရွက်ကြပါသေးတယ်ဆိုင်ပေါ်တော့ကျွန်တော်မျိုးလုပ်ချက်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဒါအပြင်ကိုစလေရင်နဲ့အပြန်လန်ဆွေးနွေးတာတွေတက်ရောက်လာတဲ့ရမီရဖတ်တွေရဲ့မေးမြန်းမှုကိုပြန်လည်ဖြေကြားခဲ့ပြီးလူထုရဲ့အခြေခံလိုအပ်ချက်ဖြစ်တဲ့ပညာရေးကျန်းမာရေးနဲ့လမ်းပန်းဆက်သွယ်ရေးအပြင်လက်စစ်မီးတို့အမြန်ဆုံးရရှိရေးအတွက်ဦးစားပေးလှုံ့ဆော်သွားမယ်လို့ဗိုလ်ချုပ်တာဘုံကျော်ကပြောကြားခဲ့ပါတယ်ကျွန်တော်တို့ကဒီလိုကြားထဲမှာကျွန်တော်တို့ PSLF ကအုပ်ချုပ်မှုတွေကျွန်တော်ပေါ်ဆောင်နေစုပြီးမဲ့လည်းကျွန်တော်တို့ဒီမှာရည်ရည်ဖားပြီးပါနိုင်တဲ့အစုအကောင်တွေကိုကျွန်တော်ပေးချထားပါတယ်။အဲကျွန်တော်တို့စီမံခန့်ခွဲနေတဲ့ဟာကရွေးချယ်မှုရှိတဲ့ဆိုတော့ရည်ရည်ဖားတွေကိုလည်းကဝင်ပြီးအကျဉ်းချပေးပါကျွန်တော်အမြင်ဆုံးစုဆောင်စစ်စစ်ဒီကျွန်တော်ဒီအဲဒီလိုကာလအတွင်းထဲမှာနေလို့ထိုင်လို့အဆင်ပြေအောင်အုပ်ချုပ်မှုတွေကမ္ဘာပေါ်မှာမပြတ်အောင်နော်ဆိုတော့အိုးလုံးမှာတော့ရှိတယ်ကျွန်တော်လည်းလိုဘိုင်းလုပ်ဖို့ကျွန်တော်မြေသားရခံချင်ပါတယ်ဟုတ်ဆိုအောင်ဒီကိစ္စကဲဒါကတော့ဒီဘိုးချုပ်တောင်ပိုးကျော်ရဲ့အခြေအနေလေးပဲဖြစ်ပါတယ်เนาะအဲ့တော့တို့ဒီတင်းဆဲထားပြီးတဲ့မြို့တွေကိုဒီပြန်လဲတိဆောက်ပြီးတော့တည်ငြိမ်အောင်လုပ်နေတဲ့အနေအထားတွေတွေ့ရတယ်ပေါ့เนาะအဲ့တော့ဒီတရုတ်ရဲ့ရဇဒန်ကဘယ်လောက်ထိအကျိုးတက်ရမလဲတော့မသိဘူးပေါ့เนาะ1027တော့လည်းအဲ့လိုပဲပြောတာပဲပေါ့เนาะပြီးတော့လည်းပြန်ပြီးတော့ဖြစ်ကြတာပေါ့เนาะအဲ့တော့စစ်ကောင်စီကသူတို့ဆက်ပြန်ပြီးတော့ဗောနော်တိုက်ခိုက်တာမျိုးတွေဆက်လုပ်လာရင်တော့ဒါပြန်တိုက်ဖို့အခွင့်အရေးရှိတယ်ဗောနော်
ဟုတ်ပြီဘာပြောပြောပေါ့နော်ဒီလိုမျိုးလေးတရင်လေးထွက်လာတဲ့အခါမှာဟိုဘက်ကနော်ဒီမှာခွေးအယိုးကိုက်တယ်ပေါ့နော်ပျော်နေတဲ့ကြော်စိုးရဲ့ဘီလိုတစ်ချက်တော့ကြည့်ကြည့်အောင်နော်တမတော်တဲ့တရုတ်ဘက်တွင်စေရေးလေးချင်မှုကြီးဆုံးတော့ဖြစ်ပါသည်ဒါနဲ့သူ့ရဲ့ဘာဝတ်တော်ကြီးတမတော်ဒီတိုက်ပွဲများကိုချက်ချင်းရက်တက်ကညမာပြည်မြောက်ပိုင်းနဲ့တရုတ်မြန်မာအနယ်ဆက်ဒေသများတွင်အေဂျန့်တည်ငြိမ်မှုကိုထိန်းသိမ်းရန်တရုတ်နိုင်ငံနဲ့ပူးပေါင်းဆောင်ရွက်သွားမည်ဟုပြောလင်းပါသည်ဒါကတရုတ်ကနေပြီးတော့TNL တန်းကိုပြေးပို့ထားတာပါတရုတ်နယ်စပ်ဒေသနယ်စပ်အရက်သူအရက်သားများနဲ့မြန်မာပြည်တွင်ရှိတရုတ်ပြည်သားလုံခွေးကိုထိခိုက်စေပြီးအန်ရရှိဆက်ပြီးပြောတယ်တော့မဟုတ်ပါကစေရေးကို TNL နေနဲ့စေရေးကိုချက်ချင်းမရပါကတရုတ်တည်တဲ့သော်ဦးသားနော်ရှစ်လည်းမရှိဘူးနော်ဒါမျိုးတရင်ကိုလေဝမ်းသာအားရဖတ်နေတာလေနော်သူတို့အသုံးမချမှန်ဒါအတိတာတဲ့ဟာယူပြများကိုပုံမလုံးဆောင်သွားပြီဖြစ်ပြီးတဲ့ဖြစ်ပေါ်သည့်အကျိုးဆက်များအားလုံးကိုသင်တို့ကိုယ်တိုင်တာဝန်ရောက်မယ်ဖြစ်ပါတယ်တဲ့အဲ့တော့မင်းတို့တိုက်ပွဲတွေရမှာလားမရဘူးလားမရဘူးဆိုရင်တော့မင်းတို့ကိုငါတို့မှတ်သားလောက်အောင်ချင်းချင်းသူလည်းခစ်တက်ကသတင်းတွေကြည့်မှာပါနော်ဖတ်ပြနေဖြစ်ပါမယ်နော်ဒီနက်နက်စုံမတော်နေမယ်တဲ့ငါတယောက်ကဒီလိုပြောပါတယ်အခြေအနေကိုရှင်းရှင်းလင်းလင်းနားလည်ပြီးတွင်တရုတ်ဘက်သည်အပြုတ်သဘောဆောင်တော့အခန့်ကဏ္ဍမှဆက်လက်ပါဝင်ဆိုတော့နေတိုင်းဖွံ့ဖြိုးရေးအကောင့်တွေဖော်ဆောင်ရန်ကိုကြီးပြေးပါမယ်အဲ့တော့တတိယပြင်ဗျာအဲ့တော့မင်းတို့တောင်းနေတာကလက်နက်ကင်ပြီးတော့မင်းတို့တောင်းဆုံးနေရတယ်ဘာတခုမှအလုပ်ဖြစ်မှာမဟုတ်ဘူးတဲ့အငင်းငယ်လမ်းကြောင်းလာခဲ့ပါတဲ့ပြည်ထောင်နိုင်ငံအနေနဲ့ဒါကိုကြီးဆောင်နေတာဆောင်ပြေးပါမယ်တဲ့ပြီးတော့ရင်ဒေသဖွံ့ဖြိုးရေးအတွက်လည်းသူတို့အနေနဲ့ဒေသဖွံ့ဖြိုးအကောင့်တွေဘုံလဲသူတရုတ်နိုင်ငံအနေနဲ့ကိုကြီးပြေးပါမယ်တဲ့ဘယ်နေရာဘယ်ဒေသရောက်ရောက်တရုတ်တီစောင်းမြော့ကြီးရှုရမည်ဖြစ်ပါသည်အဲ့တော့တရုတ်နေနေပေါ်ပြလက်ရှိမြန်မာနိုင်ငံခင်းချင်းနဲ့ပတ်သက်ပြီးသူတို့စောင်းပေးနိုင်တဲ့အရာတွေအားလုံးစောင်းရွက်ပေးမယ်လို့ဆိုလိုတာပါအဲ့တော့ဒါကတော့တရုတ်ကနေပြီးတော့တရုတ်ဆိုးကနေပြီးတော့ဒီ TNL ကိုပို့လိုက်တဲ့စာပို့လိုက်တဲ့စာအဲ့တော့ဒီစာနဲ့ပတ်သက်ပြီးတော့ဒီစာနေတူပဲတရုတ်ကနေပြီးတော့ကျွန်တော်တို့ဒီရခိုင်လက်နက်ကိုင်ပွဲ AA KIA MMG ကိုလည်းပေးပို့တယ်လို့တော့သိရတယ်အဲ့တော့ဘာလို့ဒီတရင်တော့မချသေးဘူးနော်ဒီတရင်တော့မချသေးဘူးနော် TNL တခုပဲပို့ထားပြောတာနော်ဒါကသူတို့တွေအလကဖွာနေတာပေါ့နော်ဒါတော့ရှင်းတယ်မင်းတို့ရောက်တဲ့နေရာနေချက်ချင်းပြလားကိုးနေရာကိုပြန်နေကိုးနေရာကိုပြန်နေငါတို့ပြောစကားနားမထောင်ရင်တော့မင်းတို့ကိုမှတ်လောက်သားလောက်ကိုဆုံးပါမယ်ကျော်စိုးကလေတကယ်နော်ဟာသူဒီသတင်းကပေါ့နော်တကယ်ဆိုရင်သူတို့ဝမ်းသာမှာမဟုတ်ဘူးနော်ဟိုကရပိသားမျိုးတွေကိုတည်တည်ဆာထိမ့်သိမ့်ဖို့ဆိုတဲ့စကားတွေလည်းပါထားပါဘယ်နော်အဲ့တော့သူတို့ကပေးလိုက်ရပြီဆိုတာတေချာသွားပြီပေါ့နော်အဲ့တော့သူတို့လော်ဘီဘက်မှာသူတို့ရဲ့စစ်ခွေးတွေဘက်မှာဒီမြို့တွေကိုပြန်တိုက်ဖို့တွေအများအားပြောနေတာပေါ့နော်လာရှိုးတွေပြန်တိုက်မတိုက်သေးဘူးလားဘာကြောင့်သူတို့ဘက်မှာအများအားပဲဒီပြဿနာအများအားရှိနေတော့အများအားပဲဒီသူတို့ဘက်ကလူတွေတောင်းဆိုနေကြတာပေါ့နော်ဘဘကြီးကမလုပ်ပေးနိုင်ဘူးနော်အခုကတေချာပေါ့ပါသွားပြီနော်သူတို့ပြန်တိုက်လို့မရဘူးသူတို့ပြန်တိုက်တယ်ဆိုရင်အခုဒီဘက်မှာတရုတ်ကပြန်ပြီးတော့ပေါ့နော်သူတို့ပေါ့တံပြန်ကျုတ်တက်မှန်းကတော်တော်ကြီးကြီးမားသွားပြီပေါ့နော်အဲ့ဒါကိုသိရတဲ့အဲဒီလိုမျိုးဝမ်းသာနေတာအဆင်မပြေဘူးပေါ့နော်တနာစရာကောင်းပါရဲ့နော်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဒီမှာလောင်နေတဲ့ဇော်ဘုံဟောက်ပြီးတော့လည်းတစ်ချက်လောက်ကြည့်ကြည့်အောင်နတ်မောက်မှာဘလို့ဖြစ်နေလဲဆိုတော့ကဲနတ်မောက်ပါလေဟိုအမေအိုရီယိုလုံကျွေးနေတဲ့ကောင်လေးတွေကနေပြီးတော့မှသူတို့ရဲ့ကိုစားသူတို့တငယ်ချင်းတွေကဒီပြည်သူစစ်တဲကိုဝင်ပေးမယ်နော်ဝင်ပေးမယ်ဆိုလို့ရှိရင်အဲ့ဒါကိုစစ်တဲကိုလည်းကြည့်ပြီးတော့ဝင်ပေးမယ်အဲ့ဒါကိုမဝင်ခိုင်းဘူးကိုမဝင်တဲ့ကောင်ကိုပဲရစ်နေတယ်တဲ့နော်ပြီးစစ်သားသားသမီးသူ့ဖေရတက်ကြွကြီးစစ်သုံးမှန်းဖြစ်နေတာအဲ့ဒီကောင်ကသူ့ဖေစိတ်တော့မခံချင်လို့ဝင်မယ်လို့ပြောတာကိုဒီပြည်သူစစ်တဲ့ကိုသူ့လိုသူ့စိတ်နဲ့သူဝင်မယ်လို့ပြောတာကိုလာရှိုးမာတဲ့အိမ်တော်သူဇာသွားယူခိုင်းနေတဲ့အဲ့ဒီနတ်မောင်မှာလက်ရှိဖြစ်ပြနေတာနော်ဖြစ်ပြနေတာပြီးတယောက်ကိုပတ်စံ30စိတ်လို့30လို့30လို့နဲ့ရွေးခိုင်းနေနော်အဲ့လိုမျိုးနော်ကျွန်တော်လည်းမဆဲချင်ဘူးပြတာဒါကျွန်တော်တကယ်ပြောတာကျွန်တော်တကယ်ယူနေအဲ့လိုမျိုးလူကြီးလေတိလားအဲ့တော့ကြတော့အထက်ကလူကြီးမင်းတွေတမတော်ကာကွယ်ဦးစီးချုပ်ကိုလိမ့်မှုပြီးဦးမင်းအောင်လိုင်းကိုလိမ့်မှုပြီးအဘဦးစိုးဝင်းတို့ကိုလိမ့်မှုပြီးနတ်မောင်မှာဖြစ်ပြနေတဲ့အဖြစ်ကိုတေချာကိုင်းတွေဖြင်းရှင်းမှာကိုယ့်ရဲ့တမတော်ပုံရိပ်တွေကြားပါတယ်နော်ဒီချိန်မှာစစ်သားဘဒူးဝင်းဝင်ဝင်ရမှာပဲနော်အခုဟိုသူတို့အကြောင်းတရားနဲ့သူတို့အမှတင်ပြပြီးတော့မှလောက်တာကိုလက်မခံဘူးတဲ့ပေါ့နော်အဲ့တော့ကြတော့အခုလက်ရှိပြောချင်တာကတော့နော်မိုးကုတ်ကဆောက်ပိန်းတွေကိုမေးပေးပါအောင်နဲ့အခွန်တွေလိုက်ကောက်နေပြီးတော့လေ www2 မှာမိုးကုတ်မြို့မီးလင်းတယ်လို့ဂုဏ်ယူပြောကြားခဲ့တဲ့ Mr. Morgan တီထောင်ခဲ့တော့ရေအားလျက်ရှိရှိပါတယ်အခုလိုအားပေးခေါ်တယ်မလိုက်နိုင်တထောင်ခွဲ PDF ဆိုတာထင်းခွေရေခွဲအဲ့ဒီကောင်ခံတွေပြောစောက်တန်တွေထွက်လာပြီးတဲ့ Starlink လုတ်ပေးတဲ့ဈေး
ဘုကျောနောက်ထပ်ပေါ့နော်ဒီ TM media မှာတင်ထားတယ်ပေါ့နော်ဒီပြူစောတီတွေဖမ်းမိတဲ့ပြူစောတီတွေသူတို့အင်တာဗျူးတဲ့အခါမှာသူတို့ဘာကြောင့်ပြူစောတီတွေဝင်လာလဲလို့ပြောတဲ့အခါမှာပေါ့နော်တော်တော်လေးကိုစိတ်ဝင်စားဖို့ကောင်းတယ်တနာဖို့လည်းကောင်းတယ်ပေါ့နော်ပြီးတော့ဒီပြူစောတီမှာနေပြီးမှာသူတို့ဘလောက်ထိရေးရဆက်ဆက်ပြီးသူတွေပေါ့လှုပ်ဆောင်လဲဆိုတော့သူတို့ဖြည့်ထားတဲ့အင်တာဗျူးလေးချက်လောက်ကြည့်ကြအောင်နော်ဒီစားတွေကိုကျွန်တော်ပထမတော့ကမောင်းတယ်ကမောင်းတော့စကြေးပါသေးရတယ်အဲ့ဒါနေစကြေးမပြေးအောင်လဲဆိုပြီးဝင်လိုက်တယ်ပြီးတော့တိန်တယောက်ခေါ်လဲအစင်းသစ်ဖြစ်နေတဲ့ဝင်လိုက်ဟုတ်လားကဲအဲ့လိုနော်သူကလာခေါ်လဲသူကစွန်နိုင်ကောင်းနိုင်ကသူကဆိုင်ကနေလာခေါ်တော့ခေါ်တယ်ခေါ်ကြပြီးမှတောင်းအောင်ထားတော့ဒီမှာတောင်းအောင်အရင်ဆုံးအောင်တာမှာတနက်မကန်ရဘူးအောင်တာရောရောက်အောင်တာရောက်တော့ကင်းဘက်ဆိုပြီးတော့ခေါ်ပြီးတော့ကျွန်တော်တနက်ပြစ်ခိုင်းပြစ်ခိုင်းပြီးတော့နောက်နေ့မနက်ကျတနက်ပြေးတယ်အဲ့ဒါပြီးတော့နောက်ထပ်ရဲ့နင်းငယ်ကြတော့ကျွန်တော်မိရှိဆိုပြီးပို့တယ်အဲ့မိရှိမှာတောင်းလာတော့ပြီးတော့အောင်တာကိုမြေမိရှိစကန်အဲ့လိုလည်းကိုကိုတာယာခဲ့မိရတယ်ပါတို့တော့ဘာရမလို့ဆိုပြီးတော့ပြီးအောင်ဘာပေးမလဲအဲ့လိုမျိုးစီမိုးလို့ရှိတာပြူစရီးလည်းဝင်နေဆိုဘာပေးမလဲဆိုပြီးတော့တို့မေးတာပေါ့နော်စံတအေးရမယ်စီတပုံးရငပိတထုပ်ရမယ်ဟိုစားတော့ကိုပေါ့အဲ့ဒါရမယ်လို့ပြောပြီးတော့လည်းခေါ်တယ်ပြီးတော့လာတာတယောက်ကို2သိန်းခွဲလို့ပြောပြီးခေါ်ကဲနော်စံတိတ်စီတဘုံအပိတထုတ်ရမယ်တဲ့လာစားနဲ့သိမ့်ခွဲဒါပေမဲ့လာစားအများနဲ့မရဘူးတဲ့ရတယ်လာရှိတယ်မရလာရှိတယ်အဲ့လိုမျိုးပုံစံနဲ့သူတို့ပြူစော်တိမှာဝင်နေတာပေါ့နော်ဒါပေမဲ့သူတို့ဘေးကနေအချိုးမြင့်ရလဲဆိုတော့ပြည်သူတွေရဲ့ပစ္စည်းတွေကနေသူတို့အချိုးမြင့်ရနော်ပြည်သူတွေအိမ်တွေကနေသူတို့ပစ္စည်းတွေသိမ့်နေတာပေါ့နော်ဒါလေးသူပြောထားတာတစ်ချက်နောက်ကြည့်အောင်ကျွန်တော်တို့ရတာကတယောက်ကို3သိန်းရတဲ့ခါရှိ5သိန်းရတဲ့ခါရှိ6သိန်းရတဲ့ခါရှိမရတဲ့ခါကျရင်လုံးလုံးမရဘူးကိုစုမျိုးတွေမှာပြူစော်တိဖော်ဝင်လို့ရှိတယ်ကျွန်တော်တို့ကျွန်တော်မိသားစုတွေကျွန်တော်မိသားစုတွေမှာတော့မရှိပါဘူး။တငယ်ချင်းတွေမှာတငယ်ချင်းတွေမှာလည်းမရှိပါဘူးဗျာ။အောင်သားကျွန်တော်တရားလုံးပြီးဆိုပြီးကြည့်ရပါလား။အောင်သားကတရားလုံးပြီးဆိုပြီးကြည့်ရမဟုတ်ဘူး။တချမ်းကပြီးဆိုပြီးတချမ်းကပြီးသူအဲ့လိုခုရင်ရရောခုရင်ရခုရင်အာကျွန်တော်ရွာကပြီးဆိုပြီးရမဟုတ်ဘူးဗျာ။ကျွန်တော်ကအဲ့အောင်သားမှာနေပြီးခုရင်ပြောင်းလိုက်တာဒါဒီလိုလေးဝင်သွားတဲ့အကြောင်းမျိုးကြတာကြောင့်ဒီကဟိုကားစကြေးပြရမှာဆိုလို့ရအောင်တာတာရတယ်တာလည်းတာရခဲ့မိရေမြို့မြို့ဆွဲခဲ့တာရောပါမြို့ဆွဲခဲ့တာဟုတ်တယ်အဲ့မှာတော့ပူပူပါဘာဥရီချူဖောက်တာရှိဘာဥရီချူဖောက်တာဆိုတော့တော့ပြည်ဦးတွေပေါ့ဒီပက်ဆက်ကောက်တာတွေပါရောကျွန်တော်ရှိတာပေါ့ဥပဒေသူတို့ကတော့ဥပဒေဆိုတော့ကျွန်တော်ပြောလည်းမပြောဥပဒေဆိုတော့ကျွန်တော်လည်းတိတ်နားမလဲပြည်သူတွေလူလူကိုဖိနေတာစက်ဖက်တာတွေပါရောလုပ်ဘူးပြည်ဦးပေါ့ဖိနေတာတော့ရိုက်တာနှက်တာတော့ရှိဘူးလေပြီးရင်ဒီသူ့ရဲ့သူပြောရုံရသူ့ဟိုဘက်ကပြောပေါ့မိဘတွေလည်းတက်ခဲ့တယ်ပြီးတော့အိမ်လည်းရွာလည်းမရှိမယ်အိမ်ကညီမလည်းဓာတ်နဲ့လိုက်ဖို့တယ်ပေါ့အဲ့ကိစ္စနဲ့ပတ်သက်ပြီးသူ့ကိုခေါ်ခဲ့တယ်နော်ဟုတ်တယ်သူဦးလေးတွေကလာအပ်တော့ကြော်မောင်ကအမိန်ပေးတော့ကျွန်တော်အဲ့လူတယောက်ကိုတက်ခဲ့တယ်ကဲဗျာဒါလူတယောက်တက်ခဲ့ဘူးတယ်ဒီတယောက်တက်ပြီးရဲ့နောက်မှာလည်းပတ်ဆက်တောင်းပြီးဟုတ်ကဲ့ဗျာပတ်ဆက်တောင်းတွန်းတယ်နော်ဒီနေ့တော့တော်ပါပေါ့စစ်တပ်ကနေပြီးတော့ဘလိုဝါရတွေဖန့်ချီလို့စစ်တပ်ကနေတော့ကျွန်တော်တို့ကြတော့စစ်တပ်နဲ့ရင်းရင်းညီညီနေတာပေါ့ဗျာစစ်တပ်ကသူကျွန်တော်တို့ကိုခိုင်းဖက်လောက်ပဲထားတာအောင်သားတရားလုံးကအဲ့တစ်ခွက်ပဲထားတာစစ်တပ်ကလူပြန်ဒီအဲ့အခုအောင်သားဝင်တိုက်တွန်းကလည်းစစ်တပ်မရှိဘူးဗျာစစ်တပ်ကနောက်မှာစစ်ပြီးတော့ကဲဒါတော့နော်ဒီငပိတထုတ်ဆန်တထုတ်ငပိတထုတ်စီတဘုံပေါ့နော်အဲ့ဒါရပြီးတော့ဒီလဆာရမယ်ဆိုတော့စမှတ်မောပြီးတော့ပြည်သူတွေဝင်ခဲ့တာပေါ့နော်အဲ့မှာလူတွေလည်းတက်ပူတယ်ဆိုရင်လူတွေတရားဖြစ်ပါတယ်နော်အဲ့တော့ပြည်သူတွေရဲ့အိုးအိမ်စည်းစိမ်တွေတို့တွေဘယ်လိုမျိုးလူရည်လဲဆိုတော့အားလုံးလည်းသိပြီးသားဖြစ်ပါတယ်နော်ဒီလောက်ထိစိုးသွမ်းနေတာပေါ့နော်စစ်တပ်ကတမင်မွေးထားတာဒါမျိုးကောင်းလို့ပေါ့နော်အဲ့တော့တော်တော်လေးကိုရုံဖို့ကောင်းပါနော်ဟုတ်ပြီကျွန်တော်နောက်ထပ်တရားပေါ့နော်သူကဒီနောက်ထပ်တရားအင်တာဗျူးပေါ့နော်ဒါကတော့ဒီခုနောက်တရားကတော့ဒီပထမတရားကိုခေါ်ခဲ့တဲ့တရားပေါ့နော်ကျွန်တော်ကလည်းဝါဒနာပါလို့ဆိုရက်ချူဝေအောင်လို့လှွဲဆောင်မှုတွေနဲ့ဝင်မိရပါချူကလည်းဘလို့ဆွဲဆောင်တာမျိုးအဲ့လိုလူညကင်းဘက်တွေပေါ့ဗျာကင်းဘက်တွေသွားတော့ကျွန်တော်ခေါ်ပေါ့ဗျာခေါ်လို့အချက်ရောက်လာပါဗျာပြီးကြလဲလူကြော်မောင်းပေါ့ဆန်နေပြီးမယ်ချီလီပြီးမယ်ပေါ့ဗျာအဲ့လိုပြီးရတယ်မင်းတို့မိဘဆန်နေဘူးလားမလို့လို့ပြောတယ်ဆိုတော့ဝင်မိပါတယ်ကဲနော်ပြီးသူတွေပေါ့နော်အငှက်ထားငါထားပြီးမှအဲ့ဒါနဲ့ပြန်ဆွဲပြီးမှဘီသူစစ်တဲ့ကိုဒီဘီဆော်ရီထဲကိုထည့်တယ်နော်စစ်တက်ကကုစုမျိုးတွေရောဘီဆော်ရီဖော်ရဲရှိတာစုမျိုးပေါ်မြတ်တငယ်ချင်းလေးစုမျိုးတနေ့ဦးလို့ဦးလေးပေါ့ဦးလေးတက္ကနီကဝင်ထားရှိပါတယ်ညမပြရလို့ဘီဆော်ရီပဲလားညမတရားလို့ဘီဆော်ရီမဟုတ်ဘူးလို့40အများ40ပေါ့
ဖေးတယ်လောက်ပဲပြီးကိုခေါ်တယ်ရဲလို့ဆိုင်ရဲ့ပြန်ရဲ့တားရဲ့ဒီစော်ရီမုတ်တဲ့လူတွေရောစစ်တပ်ကဘယ်လိုဘယ်လိုထားလဲအဲ့လိုရှင်းနေနာမရှင်းနေပေါ့ကွာရှင်းနေလိုက်ကောက်တယ်ကောက်ရဲ့လို့မဆန်နေရှန်နေရှိထုတ်ပြီးသူတို့ယူရတယ်ကျွန်တော်တို့ကရွာပြီးရတော့ကောင်းအောင်မရပါဘူးပြီးရကိုပြီးမယ်ဆိုလဲသူကနောက်ထပ်လိုက်ပြီးသားကဲအဲ့လိုပြစ်မယ်လို့ပြောတာတွေရောရှိရှိတယ်လို့ဘယ်ပြောကြလဲအဲ့လိုပေါ့ဗျာအခုကျွန်တော်ပြီးရင်ကျွန်တော်လိုက်ပြီးပါဗျာမင်းမိပိုင်ပြီးလဲမင်းမိပိုင်ပြင်ပါလဲဒီလိုထုတ်ဖို့ထုတ်လို့ဘာလို့ဘူးလဲပြင်ပါလဲဒီလိုပြောတာနေသူလည်းကြားဒီဘောကဘာကလာတော့လဲဗီဒတ်သူဝင်နေကပေပါတီကိုမဲထည့်ခဲ့လဲ NLD ကိုပါကဲဗျာနော်ဒီကောက်ပေါ်မှာတော့ NLD ကိုမဲထည့်တယ်လေအဲ့လိုမျိုးလူတွေကိုနော်ညတာပါတီနဲ့စစ်တပ်ကအတုံးချတယ်နော်ဒီလိုရေဝင်သွားတဲ့အကြောင်းရင်းပေါ့လေမိဘကြောင့်ဒီလိုရေအဓိကဝင်နေတာအဓိကရောအဲ့လိုခင်ဗျာတနက်ကန်ရောကိုရတနက်ကနော်တစ်ခါမှမပြောတော့တနက်ကန်ရောတနက်ကန်ရောတနက်ကန်ရောဝင်မိဝင်တာရောတနက်ကန်ရောဝင်တာအမဆိုရေဝင်နေချိန်မှာရောဒီမှာဝါရဖြန့်စီယုံလာမျိုးရှိလားစီယုံလာစီယုံလာလာတော့လာပဲစီယုံဒီတို့လိုက်အားစုတွေပေါ့နော်တို့လိုက်အားစုတွေပေါ့ဘာကြောက်တိုက်တိုက်ရတယ်လို့သူကပြောတာဘာရတိုက်မဟုတ်လို့ပြောတာဗျာကျွန်တော်တို့ပြောတာဘုရားမကောင်းဘူးဗျာအဲ့လိုတိုက်ခိုင်းတာပေါ့ဒီလိုဘလို့မကောင်းလို့တိုက်ခိုင်းတယ်လို့ပြောတယ်ကျွန်တော်တို့ပြောရောပေါ့ဗျာတမင်လူကြီးပြောတာပေါ့ဘုရားမကောင်းဘူးပေါ့ဗျာဒီတဲ့ဒီရှင်မိုးပါဘုရားခိုင်းတာပေါ့တဲ့သူဘာမှမသိဘူးနော်ခိုင်းတယ်တိုက်ခိုင်းတာကျောင်းရင်ဘာမှမသိဘူးနဲ့ဒီရှိတော့ခေါ်မှုနှစ်ကောင်းလာမြေောက်ဖျက်မှာအဲ့လိုစစ်တပ်ကဆန္ဒပြသူတွေကိုတနက်လည်းပြစ်တာပြီးတကယ်မသိဘူးဘူးကြာကြာတီဗီထဲမှာနေဘူးတက်ပြဲပေါ့ကျွန်တော်တော့ဖုံးနေပါလိမ့်ပေါ့ရှေ့ရောက်နေထွက်ဖုံးနေတွေ့ရင်ယူရဲကျွန်တော်တိရအဲ့ပွားဘက်ပါဖုံးလို့မဆန်လို့ကွာဒီလားအဲ့တဘူးရဲ့ကြောက်တန်းရောကိုလိုပြီးသူဖမ်းမိလေဗျာရိုက်တယ်လက်တယ်ခုသူခဏချင်းမခပြန်လဲပေါ့ဗျာသူ့ရင်သူစကားအောင်ပေါ့ချင်းခပြန်ပြီးရောလဲမပြန်လာပေါ့ဗျာသူနောက်စကားနောက်ဆုံးတော့ပြန်လာပြီးရောလဲလက်ကြီးရောဗျာသူကြီးရိုက်တယ်မိန်ကလေးရိုက်တော့အဲလိုအရေကျူးလက်ပါလို့ပြောသူကအဲ့သူအဲ့အန်ရိုက်အမျိုးသမီးကိုပရိကျူးနဲ့ရိုက်တာပရိကျူးလားဆိုတော့ပြောတော့ဗျာလေကျူးယောက်ျားလေးကတော့ညောကတာပဲတာပဲစပိန်တာစတက်ကနေတော့ခကြီးကောက်တာကြီးသတိဖို့ဝင်နေတယ်ပေါ့မခကြီးကောက်တာကြီးလို့ခကြီးရောတင့်ကြရစီတင့်ကြရလို့တို့ခေါ်ရဂျီဝန်ဆိုသူတို့အဲ့ဂျီဝန်သူတို့နဲ့ပေါ့ပဲလို့ကောက်တာတင့်ကြကဲဒါတော့เนาะဒီပြစိုးရီကဖမ်းမိတဲ့လူအင်တာဗျူးထားတာဖြစ်အောင်เนาะတော်တော်ဆိုးဆိုးရွားရွားတွေလှုပ်ထားတာတွေ့ရတယ်ဗောနော်ပီတူတွေနှိပ်စက်ထားတာတွေ့ရတယ်အဲ့တော့ပီတူတွေဒါမကောက်တယောက်ဆိုရင်သူ့မိဘတွေတော့တက်ပြီးမှပြစိုးရီတော့ဝင်လာတော့တယောက်ရှိသေးတယ်ဗောနော်အဲ့တော့သူတို့သတင်းအစုံတင်ထားတယ်ဒီ TM Media မှာလည်းတွားပြီးမှကြည့်လို့ရပါတယ်เนาะဒီမှာတော့ကျွန်တော်တော့ highlight လေးပဲပြပြတာဖြစ်ပါတယ်เนาะဟုတ်ပြီကျွန်တော်နောက်ဆုံးမှာတော့ဒီလူမြေကျော်ကနေဗောနော်ဒီမှာဖဲ့ထားတဲ့ဗီဒီယိုဒီချက်လောက်ကြည့်အောင်မစစ်ခွေးတွေအခြေအနေလေးဘလို့တရှိလဲဆိုတော့တွားကြည့်လာเนาะဟုတ်ပါတော့เนาะကျွန်တော်ဒီအပိုင်းမှာတိတ်စစ်သတင်းတွေကိုမပြောတာကျွန်တော်ကဟိုထိန်းတာပေါ့เนาะကိုယ့်ကိုထိန်းတာမတိန်းလေအပကံတော့မှာထိတ်မကြဘူးမင်းမတပြောပါဘူးရောဟိုတနည်းရလို့ကြောကိုကိုထိုက်ကိုပါလဲတိုင်မှုလပကတိုင်မှုဆဲပါဦးအဲဟိုဟိုတနည်းရနေပါလဲကြောကိုတိုက်ကိုဆဲပြီးတော့ပါလဲတို့ပါလဲဟိုပါလဲတဒါဦးပါလဲတက်မှမူပါပါလဲဒရေတာစကန်ကပမာရှိလုံစမ်းပါအောင်နည်းနည်းတော့မတိန်နဲ့မတိန်နဲ့တိုက်မတိန်နဲ့စော်စမ်းပါမင်းကတွေးရှိပါဟာဟာမြေပြင်မှာတရင်ချက်လက်တွေအားလုံးကိုကျွန်တော်အချိန်နဲ့တပြင်းကြီးလှုပ်ပေးနေရတယ်ပို့ပေးနေရတယ်ရှိပါတယ်ပေါ့နော်ဟိုအပေါ်ကြီးကျွန်တော်ရောက်အောင်ပို့ပေးနေတယ်ဘယ်ဘယ်အပေါ်လဲတရားမင်းစီလားကျွန်တော်ကဒီအပိုင်းမှာနည်းနည်းလေးထိန်းထိန်းထားရတာပေါ့နော်မတိန်နဲ့ဘန်းကန်တော့ဘာလို့တောင်ခမ်းရဲ့900နှစ်ရဲ့အခြေအနေကကောင်းနေတော့မယ်ပေါ့နော်206ကတော့ဆုတ်ကပေးတာတယ်206ရဲ့တိုင်ရင်မူ
အဲ့လိုမျိုးပြေးတယ်လို့ပြောလဲမရှိပါဘူးတိုင်းမူက46ကလို့ထင်တာပဲပေါ့နော်ကျွန်တော်လဲဟိုပြောချင်တာကမရိယာဘက်က PDF တွေတန်ဘူဘက်ကနေပြီးတော့မှအခုတောင်ခမ်းကိုစစ်ကူပေးဖို့ဒီနေ့နေကင်းမှာသတင်းပို့လာတယ်အတော့နေတောင်ခမ်းမှာလဲပို့ဝင်လည်းပြောမယ်ဆိုရင်တော့စစ်ဒီပြူရာအရာကတော့ကျွန်တော်တို့အင်အားပေါင်းလာလဲဖြစ်ပါနေစစ်ဒီပြူပါအရာတော့ဘာဖြစ်လဲကြည့်ပါမှာပေါ့နော်ဒါကတော့ဟိုတချို့တော့အရာတွေမှာကအဲသူတို့လိုချင်တာတွေယူထားပြီးပြီးလိုချင်တာတွေလုပ်ထားပြီးပြီးအဲအင်အားပေါင်းပြီးတော့မှအဲဒီဟိုသူတို့ရဲ့ရန်သူရဲ့အင်အားကိုတုံးတီးစေချင်လို့ဗျူဟာတွေလည်းဖြစ်ကောင်းဖြစ်မှာပေါ့အတော့အဲ206ကိစ္စနဲ့ပတ်သက်ပြီးတော့အဲအဲ့တော့တမမှုအဲဦးစီးပြီးတော့မှတိုက်ကြတာပါနော်ဟိုအဓိကတော့လောက်အောင်ပြေစော်ဖုံးဟေးတော့ပဲပြောချင်မှာဟေးNow so video click on you need to draw so we are ngai na standard army ji gaba asit 38 standard army the check it out do now got to my god blue blue cause red yoke ko yin tan mu phyet pi do tit gai chao tho sa ni ya de kaung ni a phit ကဘာအဆင့်30ကျစ်စတန်ဒတ်အာဘီခွေးလိုဝက်လိုဘောရတယ်အဲ့မှာတွေ့နော်ဟိုဘောမလာကြည့်အဲ့မှာမင်းတို့စစ်ခွေးတွေရဘောကိုလာကြည့်ဟမ်ကြည်နာကြည်နာမကြည်နာကြည်နာဘာကြည့်ဘလူးစားနေရဘလူးနေနေရလေတွေ့လားတွေ့လားကဲဆရာလေးမကြော်ပြီးတော့ဖိုင်ဒီလောက်ပါမယ်နော်ဟုတ်ကဲ့ဒီညမှာတိဆက်ပြတဲ့သတင်းအစုံကတော့ဒီလောက်ပဲဖြစ်ပါတယ်နော်အစားဆုံးကြည့်ပေးသူရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပြီးတော့စစ်ကပ်ပေးခြင်းနဲ့ကင်းလို့ကြပါစေခင်ဗျာ